အော်သမုဒိယသစ္စာကမိဒုက္ခသစ္စာကလောင်စာမိနဲ့လောင်စာတွေသာတို့သည်တဏ္ဍာရလုံးဖြစ်နေရပါလားဘယ်ခါကာလမှာလောင်စာသိရင်မိငိမ့်တဲ့အတိတ်ပဲမရောက်ခဲ့ပါလားဆိုတော့လောင်စာသိရင်မိငိမ့်တဲ့ဤကိုတော့ဆရာဘုန်းကြီးကဒီပရိစ္ဆေသမုပ္ပါကတ်ထဲမှာထည့်ပေးရဒဂရမတွေသိမှုကတော့လောင်စာနဲ့မိစ္ဆာလက်ပတ်ပြီးဒီကာလနေပါလားဆိုတော့သိရအဲ့တော့အပြောနဲ့မပြောဘူးအမြင်နဲ့ညာနဲ့ကြိုက်ပြီးကြည့်ရအောင်ဒဂရကြီးကတရားတွေကိုဖြင့်ဘုရားတပည့်တော်ကပဲကုသိုလ်လုပ်ပါမယ်ရှင်ဘုရားကရေးပါဆိုရဲတဲ့ကဲ့ဒဂရမတွေမရသေးတဲ့ပုဂ္ဂိုလ်များကြည့်ကရပိဒပုဂ္ဂိုလ်များကတော့ဖြင့်မယူကြပါနဲ့မရသေးတဲ့ပုဂ္ဂိုလ်ငဲ့ပြီးဒီကလာရပိဒပုဂ္ဂိုလ်တွေကသိခံပြီးမရသေးတဲ့ပုဂ္ဂိုလ်တွေကိုဒီစာရွက်ကိုဒကာကြီးကုသိုလ်ဘုန်းကြီးများကလည်းဒီဟာကြည့်ပြီးဒကာဓမ္မတွေတရားနာကြပါဆိုတာမေတ္တာချေစားပြောကြတယ်၎င်းဖြင့်သုဆရာသမားကသံဃာ့ဘုံမောင်းနန္ဒောအာသရိယဘုံမောင်းနန္ဒောဆိုတဲ့အတိုင်းအနန္ဒောနှစ်ခုကိုလေဒဂရမတွေကြည့်ရအောင်ဓမ္မဘုံကိုလေတစ်ခုစီမရသေးတဲ့ပုဂ္ဂိုလ်များကကိုးဖွယ်ရအောင်တရားမောင်းပြီးရှေးဖို့ကာလ၌တဲ့ကိုသီလကိုစောင့်ရှောက်ပြီးကလည်းတို့ရပြီးသားဖြစ်နေမယူဘူးဟိမရသေးတဲ့ပုဂ္ဂိုလ်တွေပူဇော်ကိုးဖွယ်ရအောင်ဟာပူဇော်ဆိုတဲ့ဘက်ကပေးဖို့မဟုတ်ပါဘူးကိုယ်တိုင်လက်ချီပူဇော်ဖို့ဝေရံပရိစ္ဆာသမုပ္ပါဒ်ကြီးကိုလာတိုင်းလာတိုင်းယူလာပြီးတော့ဒီမှာကြည့်ပြီးဆရာဘုန်းကြီးဟောတာနဲ့ဒုက္ခန္တဖြစ်စဉ်နဲ့ဖြန်နေတောင်နေသိပြီးကာလဒီစာရွက်ကိုလာတိုင်းလည်းယူလာကြလို့ချင်းအထူးကောင်းတယ်။ဒါကြောင့်ဒကာရမတွေဟာဟောကယူတဲ့ဒကာရမကိုလည်းမေတ္တာပို့ပြီးဒီကာလ။ဩငါတို့ကဲတင်တဲ့စာရွက်ပါလားငါတို့ကဲတင်တဲ့ပုံတော်ပါလားငါတို့ဘဝလုံးကျေးဇူးများပါလားကျမ်းမာပါစေချမ်းသာပါစေဆိုတဲ့စိတ်ထားနဲ့မေတ္တာပို့ပြီးဒီကလာလူရန်တဲ့ဥမာရင်တို့ကိုလည်းမေတ္တာပို့ပြီးဒီကဓမ္မတွေကသီလကိုရှေ့ထားပြီးဒီကလာသီလလည်းမပြည့်ရမရသေးတဲ့ပုဂ္ဂိုလ်ကလူခံရပြီးသားပုဂ္ဂိုလ်ကလူမခံနဲ့သီလပြတ်မှာစိုးလို့ရိပ်မိကြဒါဖြင့်အားလုံးဒီကဓမ္မတွေဝေကြပါဦးခဏခဏနားကြ